အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့အစာအိမ်စာပေါများတဲ့ဆံရံစပါပေါများစေတဲ့အစွမ်းထက်ရည်ရွယ်ပဲဖြစ်ပါခင်ဗျာဟုတ်ကဲ့တောင်းတာလေးမေဆွေတူတွေကျွန်တော်ညောင်းဝင်တင်ဆက်ပေးခြင်းပဲဖြစ်ပါတယ်ကျွန်တော်မေဆွေတွေညီကိုမောင်နှမတွေခွန်တဲ့သားသမီးတွေအတုံးလုံးရင်အတုံးချလိုအောင် ကျွန်တော်ပြန်လည်းညောင်းဝင်တက်ဆက်ပြင်ပေးခြင်းမဲ့ဖြစ်ပါလေခင်ဗျာဟုတ်ကဲ့ဒီဒီရေရးလေးအစာတောက်အရှံပင်ပေါများနေတယ်ကျွန်တော်ဒီအဓိကနေ့စဉ်ကျွန်တော်စာတောင်းနေကြတာဆန်ပုံเนาะထမင်းပုံเนาะအဲ့ဒီထမင်းဆန်နေထမင်းနေအရှံပင်ပေါများနေတဲ့အသွန်တက်ရေရးပဲဖြစ်ပါလေခင်ဗျာဒီဒီရေရးလေးကို900တိတိလောက်မှာဖြစ်ပါတယ်900အတွင်းမှာကျွန်တော်တို့ရဲ့ကျွန်တော်တို့ဆန်ဆန်နေထမင်းနေဆန်နေပုံเนาะအဓိကတော့အဲ့လိုက်အဲ့လိုက်ဒီပြင်မဲ့ကံလေးသူတွေရောက်လာနေတယ် အိလေအိလေလေးဝေနေတဲ့အခြေအနေတွေရောက်သွားစေတယ်။အိလေအိလေတီးရောက်လာရောက်ကြောင်းတွေပေါ်လာစေတယ်။ဆိုင်န်သဘာတွေပေါ်များစေတယ်။အစာတောက်တွေရှမ်ပိန်တွေပေါ်များလာစေတယ်။အစွမ်းတက်ရည်ရွယ်ရပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့လုံးမလုံးရရတဲ့အရန်ကိုလွယ်ကူလာပါတယ်။ကျွန်တော်တွေဒီနေ့ဒီနေ့ပုံနော်။ခမင်းတွေမှာချက်ပြုတ်စားတောက်တွေအချိန်မှာကျွန်တော်ဆန်ဆန်ဘက်စေပူစာမလို့ပါဘူးဒီရည်ရွယ်ရစီစဉ်လေးကိုခေါင်းရတီတီလောက်ထားလိုက်ပါဗျာ။ခေါင်းရတီတီလောက်ပါအရန်ကိုလွယ်ပြီးအရန်ကိုရွှေရှင်လုံးလာပါတယ်။အချိုးပေးလဲအရန်မြန်ပါတယ်ခင်ဗျာ။ဟုတ်ကဲ့ ကျွန်တော်မိဆွေဈာန်ခက်ခဲဖြစ်နေတဲ့မိဆွေတွေဒီရေကြော်အောင်လုပ်ထားနိုင်ပါလေခင်ဗျာလောက်ပလုံးနေရအရင်ကလွယ်တယ်ကြက်ရည်အောင်လုပ်မယ်အချိန်တော့ညဘက်ပဲလုပ်ဖို့ဖြစ်ပါတယ်ညဘက်ထမင်းနဲ့ပဲစားတော့ပြီးကျွန်တော်တို့ပေါင်းမှုရှိပါတယ်အဲ့ဒီပေါင်းကိုပြောင်းနေအောင်စေးပါမယ်ပြောင်းညအောင်စေးပြီးလို့ရှိရင်အဲပေါင်းအောင်ပြောင်းညအောင်စေးမယ်အဲပေါင်းအောင်ပြောင်းညအောင်စေးပြီးညဒီတိုင်းပေါ့နော်ပေါင်းအောင်စေးမယ်ဟောပေါင်းပေါင်းနဲ့မတဲတဲ့မိဆွေများကျွန်တော်နေရဲမိဆွေများကတော့ညောင်းနေလည်းရပါတယ် အောက်နဲ့ဖြစ်ပြီပါအတီးကတော့ကိုထမင်းချက်တဲ့အိုးဖြစ်ပြီးတာပါပဲ။ဟုတ်ပြီဒါကကျွန်တော်လောဆယ်ဥပမာအနေနဲ့ပေါင်းနဲ့ပြပေးတာပေါ့နော်။အဲဒီပေါင်းလေးကိုပုစံတထောင်တန်းထည့်မယ်။တထောင်တန်းကတော့ဒီကြွကြွလေးနဲ့ခံထည့်ပါပေါ့နော်။ကြွကြွလေးနဲ့ခံထည့်ပါ။ဘာလို့ဆိုပုစံပုံးမလေးပအောင်မဆိုလို့ပါ။ပုစံတထောင်တန်းကိုကြွနဲ့ခံထည့်မယ်။ပြီးရင်ကျွန်တော်ဆန်အိတ်လေးတိတ်ဒီလိုပုံစံမျိုးလေးထည့်ပါမယ်။ဆန်လေးတိတ်ပါ။ဒီလိုအိတ်မရှိရင်ကြွကြွအိတ်နဲ့ထည့်လဲရပါရတယ်။ဒါဒါကျွန်တော်ပြလို့ကောင်းလို့ဒီအိတ်နဲ့ပြပေးတာပါ။ဒီအိတ်ရှိနေဒီအိတ်တော့ ဒီမရှိလို့ရှင်เน่จุ่ยๆเนี่ยเทโล่ยาบาเดซานတော့အများကြီးထဲသာမလို့ပါဒီလိုမျိုးလက်ဒီလိုလက်အစုပ်သာထဲလဲပါဒါဆိုရင်ကျွန်တော်တို့ပေါင်းထဲมาပေါင်းထဲมาပန်းတစ်ထောင်နာရယ်ซานเอ่ရယ်ဗောเนาะရှိနေပါ ಬಿ ခေါက်ကဲရှိနေပြီဆိုလို့ရှင်ကျွန်တော်တို့ดิไอ้ปาอูအဖုံးအဖုံးปိတ်เลยပါอဖုံးอဖုံးปိတ်เลยပါอဖုံးอဖုံးปိတ်ไปလို့ရှင်ကျွန်တော်တို့ดิဒီဒီဒီปูซันยามาแม้ဒီปูซันยาပြီးတော့3កាပါเนาะ3កាខါมาပြတ်ပါတယ်ဟုတ်ကဲအဲ့မှာကျွန်တော်3កាပါเนาะ ຕົງງາຕົງງາຕົງງາ誒ຕົງງາຄາເລີຍວ່າຕົງງາຄາပြီးລູກຊິຫາຍຈະຍາປີပါບີ້ປ່ຽນໂຕທະມິນເຈມໃນນິຍາມມາໄປປ່ຽນຖ້າໄລວ່າໂຕທະມິນເດມໃນນິຍາມມາໂຕຖ້ານະຍາໃນນິຍາມມາປ່ຽນຖ້າລະຢ່າວ່າໂອເຄຖ້າປີຫင်းດາເຈີນລູກມະນະຈາລູກຊິ誒ປ້ອງເທມມາເທດລະເຊັນໂອ誒ປ້ອງເທມມາເທດລະເຊັນດົກໂກຢູ່ເມປ້ອງເທມມາເທດລະເຊັນດົກໂກຢູ່ປີດໍເຈີນລ ပတ်ဖြင်းလိုက်ပါငက်လေးတွေအသာကျွေးလိုက်ပါကြက်ကလေးတွေငှက်ကလေးအသာကျွ ट, ေးလိုက်ပါအင်းရှိလေးပတ်ဖြင်းလိုက်မယ်ငှက်ကလေးကြက်ကလေးအသာကျွေးလိုက်မယ်အသာကျွေးပြီးစူတောင်းမယ်ဆိုင်င်စပားပေါ့မြပါပါစေအစာတောက်ရှံမယ်ပေါ့မြပါပါစေစူတောင်းမယ်ဒါဒါပြီးလို့ရှိရင်ကျွန်တော်ဒီဒီတထောင်နံအောင်လှူလိုက်ပါမယ်နော်ဒီဒီတထောင်နံအောင်နော်ကျွန်တော်တို့တထောင်လှူလိုက်ပါတော့ဒီတထောင်တော့ရဟန်းသံဃာတော်လေးဟုတ်ရဟန်းသံဃာတော်လေးတိလာရှင်တွေတက်ကြီးဝဲအုပ်တွေလှူလို့ရပါတယ်တကယ်လို့တကယ်လို့ ပါတာကြရကျွန်တော်ရဲ့မဲချွေတဲ့နိုင်ငံခြားရောက်နေတဲ့မဲဆွေတွေကတော့ရမ်းတန်တာတွေမရှိတဲ ओ, ့စက်သမရှိပါတော့တက်ကြီးရဲအိုလေးကလေးလေးကိုပေးလိုက်ပါတက်ကြီးရဲအိုလေးကိုလူးလူးမလုံကလေးလေးကိုမဟုတ်ဖို့ပြည်ရပါတယ်ဟုတ်ကဲ့ဆံတော့ကတော့အိမ်ရှိမှအိမ်ရှိကငက်ကလေးလေးအဲလိုဆံကလေးချက်ကလေးအသာကျူးပက်လို့ရပါတယ်အိမ်ကြီးကိုပတ်ဖြန်းလိုက်ပုံတော့ပတ်ဖြန်းပြီးရင်စူတောင်းမယ်အဲဒီလိုမျိုးလူတန်းနဲ့ခြေဆူးကြွားကြောင်းစားရစားပုံများပါစီ ဟုတ်လူနဲ့တန်းနိုင်ပါစေဆူတောင်းပေးပြီးရင်ဒီတထောင်နဲ့လူပြင်းနဲ့အဲ့ဒီအဲ့ဒီတိုင်းမှာဆူတောင်းမယ်เนาะအစားအစာပုံများပါစေလူနဲ့တန်းနိုင်ပါစေဆိုပြီးခေါင်းရည်တည်တည်လို့ပါမြင်ခေါင်းရည်တည်လို့ပါကျွန်တော်တို့ဒီပြဿနာတော့ရည်တတ်မရှိပါဘူး2ရံထဲလဲရရတယ်5ရံထဲလဲရရတယ်တထောင်နဲ့ထဲလဲရရတယ်အဆင်ပြေလို့ထဲပါဗောနောကိုအဆင်ပြေလို့ထည့်လို့ရပါတယ်ဒါတော့ကျွန်တော်ဥပမာနေတဲ့ပြဿနာတထောင်နဲ့ပြပေးရတာပေါ့နော်ဟုတ်ကဲ့ဒါဆိုရင် ညာဘက်မှာအဲ့လိုထဲထရမယ်မနစေ friend, yup ာစောထင်းချင်းချက်ခါနီးမှာအဲ့ဒီဆောင်းယူပြီးတော့အချိကိုပတ်ပြဲမယ်စားကလေးကလေးကြွမယ်ပဇတ်တောင်နအောင်နော်။ညာညာတောင်ကလေးတိလာရှိနေလူမယ်တက်တက်ကြီးပဲလူမယ်ကလေးလေးကိုမဟုတ်ဘူးပြေးရတယ်အဆင်ပြေလို့လုလိုက်ပါဘူးနော်။လူပြန်လူပြန်တိုင်းမှာစူတောင်းမှာတော့ဒီလိုလူလူတိုင်းနဲ့ဌာနကျေးစုကျွာကြောင့်အစာအာဟာရပေါများပါစေ။လူနဲ့တန်းနဲ့ပါပါစေဆိုပြီးစူတောင်းပါပဲ။ခေါင်းရဲ့တိတိလို့ပါဗျခေါင်းနဲ့တွေ့မှကျွန်တော်တို့လည်းအစာအာဟာရပေါများလာစေတယ်တကယ်ကိုအဆွန်ထက်လာတယ် jira si le ba ba ga lo na de yango lwe ku la de okay paung de long mae lo ba de ga mya paung ma shi na may su mya ko do che de dan ne le ya ba de no dan wo ne le ya ba de okay ji chu na sin pi de de a long thu ji chu tin ma de may su do ma shin na na me la ma ti dai ma shi ne chinaw comment ma me ge lo ya ga ba ya ba de chinaw che chin pian lan phi cha pi ba de may su do ti lo do chang le ya de ga ra man na ye shi lo shin ne chinaw comment ma taung wei lo ya ba de chinaw che chin pian lan tin sa pi ba de okay ji chu na sin pi de de a long thu ji chu tin ma de ကျွန်တော်ကျွန်တော်ဗီဒီယိုလေးကို channel တက်လို့ရှင် like and subscribe လေးလုံးပေးခဲ့ဦးကျွန်တော်တောင်းဆိုခြင်းပါတယ်မိတ်ဆွေအားလုံးပဲအစာရေစမ်းပုံမြတ်ကြပါစေလုံလန်းတန်းနေကြပါသည်ခင်ဗျာ